အချိန်ခဏလောက်ရနာထားခဲ့ရတဲ့ဒဝဲအထူးစီးပွားရေးဆောင်စီမံကိန်းကအခုနှစ်တည်းမှာပဲကနဦးလုပ်ငန်းစဉ်တွေကိုပြန်လည်စတင်နေပြီဖြစ်ပါတယ်။ဒါပေမဲ့အထူးစီးပွားရေးဆောင်ထဲမှာပါဝင်နေတဲ့ဥယျာဉ်ခြံရော်ကြေးကိစ္စကလိတ်ခဲတင်လဲဖြစ်နေသလိုကနဦးလုပ်ငန်းစဉ်တွေထဲမှာရှိတဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေကအလုပ်သမားတွေရဲ့အကြောင်းကလည်းစိတ်ဝင်စားဖို့ကောင်းနေပါတယ်။သတင်းပြည့်စုံကိုမစ္စမသတင်းတောက်ကိုအောင်သူရကအခုလိုသတင်းပေးပို့ထားပါတယ်ရှင်။ထိုင်းစားသောဆိုင်ပိုင်ရှင်မအီလာကဒဝဲမျိုးကသူမအတွက်ခွင့်လန်းတွေရှိနေတယ်လို့ပြောပါတယ်အခုဒီမျိုးကတော်တော်လေးကိုစီကားလာနေတယ်ပြီးတော့ထိုင်းဧည့်တွေအဝင်အထွက်တွေလည်းများလာတယ်ဒါကြောင့်သူတို့စားဖို့စားသောဆိုင်ကိုခွင့်ပြုတယ်လို့ပြောပြတာဖြစ်ပါတယ်စေကန်းသေးစားဖြစ်တဲ့ဒီနေရာကဒဝဲအထူးစည်းပွားရေးဇုံရဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်တကယ်တမ်းအသက်ဝင်လာပြီဆိုရင်တော့ဒီနေရာကိုတန်ချိန်1000နဲ့အထက်ကုန်တင်သမော့တွေစီးပွားရေးလာလို့ကြာမှာပါပြီးရင်တော့အခုမြင်တွေ့နေရတဲ့လမ်းကနေထိုင်းနိုင်ငံနဲ့အပြန်လှန်ကုန်သွယ်ရေးတွေလောက်ကန်ကြပါပါခင်ဗျဒီလမ်းရဲ့တစ်ဖက်တစ်ချက်မှာတော့အထူးစီးပွားရေးဆောင်အနီးကြေးရွာတွေကဥယျာဉ်ခြံမြေတွေရှိပါတယ်စီမံကိန်းဧရိယာထဲမှာပါသွားတဲ့ဥယျာဉ်ခြံမြေတွေကိုတော့အီတလီယန်ထိုင်းကုမ္ပဏီအစိုးရနဲ့ကြေးရွာအဖွဲ့အစည်းတွေကညှိနှိုင်းရောကြေးတွေပေးခဲ့တာတွေလည်းရှိပါတယ်အောင်ရင်ကတကယ်ပေါက်တော့ကျွန်တော်အောင်ကိုယ့်ရဲ့ကောင်အရင်နှစ်နှစ်လောက်ကရောကြီးရခဲ့တဲ့အခြေအနေကိုပြောပြခဲ့တာဖြစ်ပါတယ်ဒီဟိုပိုင်းလေပေါ့နော်ဒီရောကြီးရတော့ကတော့အိမ်သစ်ဆောက်လိုက်တာတွေသားသမီးပညာရေးအတွက်ငွေသုံးလိုက်ရတဲ့အကြောင်းကိုပါဆက်ပြောပါတယ်အခုတော့သူလဲလှုပ်ရှားဥယျာဉ်ချမ်းမြေမရှိတော့လဲအငှားလိုက်တဲ့အလုံးနဲ့ပဲအသက်မွေးနေရတယ်လို့ပြောပါတယ်ခင်ဗျကျွန်တော်ဘာမရှိတော့ဘူးဘာလည်းလုံးမရတော့ဘူးပေါ့ဒီတိတ်မကြီးနေရတာပေါ့ကိုဘုတ်တူလို့လောက်တော့ကိုကိုဘုတ်တူပြီးတော့ပြစ်လိုက်ပြီဆိုရင်တော့ဘာလည်းလုံးမရတော့ဘူးပေါ့လေချို့ကြတော့ညီနိုင်ပေးတဲ့ရောကြီးငွေကိုခုချိန်ထိလက်ခံခြင်းမရှိသေးတာကိုလည်းတွေးရှိခဲ့ရပါတယ်။ဒီရောမှာဆိုတချို့ကလည်းရောပြီးပြီ။တချို့ကလည်းမอยู่သေးဘူး။အဲဘာဖြစ်လို့ဆိုတော့သူတို့ပေးတဲ့ခါနဲ့ကွာမှုလေးမျှနေကြော့။ချပတ်ရှင်ကလက်ခံပဲဖြစ်နေအဲ့လို။ငါတို့ကအဲ့ဒီစီမံကိန်းဖြစ်ပါစေလို့ပဲဆုတောင်းတယ်။ဒါပေမဲ့ထိုက်တန်သောရောကြီးကိုငါတို့ကနင့်နာကြီးကိုလိုချင်တယ်။အဲ့ကြောင့်မို့အတို့ဒီတိုင်းပဲတင်းခံနေရဲ့အဲ့လိုဒီတော့အစိုးရဘက်ကတာဝန်ရှိသူတူကိုမေးကြည့်တဲ့အခါမှာတော့ဒီတဝဲစူပါအေးစီမံကိန်းကြီးစတင်တဲ့အချိန်အစပြီးတော့ကျွန်တော်တို့ဟိုရောကြေးပေးမဲ့လေတွေယာတွေကျွန်တော်အားလုံးကို tree counting စနစ်တကျလုပ်ခဲ့ပါနင့်နာကြီးပေါ့ကျွန်တော်ရောကြေးမို့ပေါ့ခင်ဗျနင့်နာကြီးပေးဖို့အတွက်အစွမ်းလုပ်ပါနော်အခုဆိုရင်တဝဲအထူးစီးပွားရေးဇုံရဲ့ကဏ္ဍဦးအလုပ်တွေကိုပြန်လည်လုပ်ကိုင်နေပြီဖြစ်ပါတယ်အင်အားဆောက်လုပ်တာလန်ဒရာရေမီရရှိဖို့လုပ်ကိုင်နေတာတွေကိုပြန်စနေတဲ့အချိန်ပေါ့ခင်ဗျာအခုမြင်တွေ့နေရတဲ့လူနေအိမ်ဆောက်လုပ်တဲ့လုပ်ငန်းခွင်ထဲမှာဆိုရင်ဒေသခံအလုပ်သမားတွေနဲ့ပြည်ရင်းကရွှေပြောင်းအလုပ်သမား30ကျော်လောက်အလုပ်လုပ်ကိုင်နေကြပါတယ်။ဒါပေမဲ့လောက်ခလာဆန်နေပါတဲ့အကြောင်းတွေရှိနေတယ်လို့ဒီမျိုးသမီးကပြောပါတယ်ခင်ဗျ။သမီးသားကျန်းနေရတော့ဘောနော်။ဘမအလုပ်သမားတွေကအဲ့စားရောက်နေတယ်ဘောဆိုခက်တယ်။အသမီးတို့လည်းရောက်နေတော့ပဲ။ဒီအပြည့်အဝမဲ့ဆိုတော့ဟိုလည်းအဲ့ဒီတော့အလုပ်မပေးနိုင်ဘူးဆိုတော့ဘာလဲပြောလို့မရဘူး။ဟိုမဟုတ်ဘူးကျွန်တော်တဲနေပြီခုနာ။တော့အိမ်နေရှိတယ်ဟုတ်ပါ့မီးလေးတင်ရတယ်ဟိုလှန့်တောင်းတော့ရှင်းမရဘူးဂျေဆိုတာဝေးကွန်ကရစ်နိုင်ငံတွေထုတ်လုပ်တဲ့လုပ်သားတို့ကကုမ္ပဏီကပေးတဲ့နေရာထိုင်ခင်းမှာရေနဲ့မီးရရှိဖို့အဆင်မပြေဘူးလို့ပြောပြနေတာပါဒီရင်မတိုင်ခင်အလုပ်ရန်နာထားတော့ကအချိန်တွေတချို့ကိုလည်းသူကအခုတိုင်းပြောပြထားပါတယ်ဒီမှာပဲကျွန်တော်ဒေါ်စာတခြားလှုပ်ရှာလှုပ်နေလှုပ်နေပြီးတော့စောင့်နေပြန်ဖွင့်တော့မနီးနေပြီနီးနေပြီဆိုတော့အဲ့ဒါနဲ့ကျွန်တော်စောင့်နေစောင့်လဲပြီးလဲပြီးတော့အခုပြန်လဲဖွင့်လဲဖွင့်အောင်အဲ့လိုဖြစ်နေပြန်အောင်ကျွန်တော်တို့ရောကြီးပြရမယ်ဟိုရောကြီးပြထားတယ်ခေါင်းနဲ့လှုပ်ချင်တယ်ဆိုလို့ရှိရင်တဝက်ကြီးပြန်သွင်းဒါကျွန်တော်တို့ကဲကိုကတော့လှုပ်ချင်နေတယ်လို့ဆိုတော့ပြန်သွင်းရတာဒါကလောက်ကလည်းရှာလို့ပြီးတော့ကုမ္ပဏီနဲ့ချုပ်ဆိုထားတဲ့စာချုပ်ကလက်တွေ့နဲ့ကွဲလွဲမှုတွေရှိနေတယ်လို့လည်းသူကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အီတလီယန်ထိုင်းကုမ္ပဏီဘက်ကိုဆက်သွယ်ပေးမယ်အကြောင်းအမျိုးမျိုးကြောင့်တွေးဆခဲ့ခြင်းမရှိပါဘူးအခုနှစ်ဩဂုတ်လ9ရက်နေ့ကချုပ်ဆိုခဲ့တဲ့ဒဝဲအထူးစီးပွားရေးဆောင်အခြေခံအစအဦးတည်ဆောက်ရေးသဘောတူညီမှုကြောင့်ဖွံ့ဖြိုးရေးလုပ်ငန်းတွေပြန်လည်နှုတ်ထလာပြီဆိုပေမဲ့တစ်ဖက်မှာကလည်းကြည်ကြည်လည်လည်ရှင်းရမယ့်ကြော်ကြီးပြဿနာတွေအလုပ်သမားကြီးရာကိစ္စတွေကိုဘယ်လိုကင်တွယ်သွားမလဲဆိုတာကစိတ်ဝင်စားဖို့အကောင်းနေပါတယ်ခင်ဗျာ။